အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စားရဆရာမကြီးမဝင်းမြင့်ရေးသားထားတဲ့ကျွေလွင့်ရော့ဝါဆိုတဲ့ဝတ္ထုတော်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မော်တော်ကားတန်လူတန်တွေစီစီညာနေသောရန်ကုန်မြို့ကြီးပေါ်မှာပရိယေတနာဝမ်းရည်ကြောင့်အိမ်နှစ်ယုံတို့နေစဉ်သွားလိုက်ပြန်လိုက်လုပ်နေရတော့ခါနှစ်ပရိစေကြာညောင်းလာတဲ့နှစ်အမြဒေါခင်ဖြူသည်ညီးငွေလာသည်ဒေါခင်ဖြူအပန်းဖြေခြင်းသည်ထို့ကြောင့်ရုံးပရက်တွေမှာဗိုလ်ချုပ်ပန်းချံကိုသွားသည်စိမ့်လက်ကြည်လင်သောကံရည်ပြင်းနှင့်စိမ့်လက်ဆူပြေသောတစ်သောအုပ်တွေနှင့်ပွင့်ဖူးဝေစားသောပန်းပင်တွေနှင့်နေမြစီရည်ရည်စိတ်ကြည်နူးစရာကောင်းသောတောင်ကုန်းလေးတွေနှင့်တာယာလှပသောဗိုလ်ချုပ်ပန်းချံရုံးခန်းနှင့်အိမ်ခန်းထဲမှသာအချိန်ကုန်လာခဲ့ရသောဒေါခင်ဖြူသည်ကြည်နူးတာယာသည်ဟုသူစိတ်ထဲမှယူဆခဲ့လေသည်ဗိုလ်ချုပ်ပန်းချံသို့ရောက်လာခဲ့ပြီးအသက်က40ကျော်ပြီဖြစ်သောတကိုတီးတဲ့နေသောအဖြူကြီးဒေါခင်ဖြူသည်တောက်စရာထည့်ထားသည့်ပလတ်စတစ်ချင်းကိုလက်ကဆွဲကာသူစတဲ့ချရမဲ့နေရာကိုရှာလိုက်သည်အရိတ်ကောင်းသောတစ်ပင်အုပ်လေးအောက်မှနားမည်ဟုကြည့်လိုက်၏ထိုနေရာတွင်ဖဲဝိုင်းကြီးကဟိနေသည်ယောက်ျားတွေမိန်းမတွေရောနီနီနာနာနေလို့မဖြစ်ပါဘူးလေဒေါခင်ဖြူခြေလန်းတုံပြီးတခုသောချံအကွယ်သို့ရောက်လာသည်စင်ခံပြီးအရက်တောက်နေသောအရက်ဝိုင်းကိုတွေ့ရသည်ဒေါခင်ဖြူပြန်လှည့်ခေရပြန်သည်စားတော့ပြီးတဲ့အခါဆေးရကြောရလဲလွဲအေးအေးလူလူလဲရှိမယ်မျက်စိရှိမှလဲရေပြင်ကလွဲလို့ဘယ်ဟာမှရှိမှာမဟုတ်ဘူးဒါကြောင့်ကံရေပြင်အဆက်ကိုပဲသွားတာကောင်းပါလေလေဟူသောဆုံးဖြတ်ချက်ဖြင့်ဒေါခင်ဖြူလာခဲ့သည်ဟုတ်တော့ကံဆက်ကနေရာကောင်းလေးတွေမှာစုံနှွဲတွေပါလားဇနီးမောင်နဲ့မဟုတ်ဘူးတမီးစားတွေပဲဟောဟိုအတွဲတွေကယုံသူယုံသားတွေဖြစ်မယ်အေးလေသူတို့လည်းရက်အားတဲ့အချိန်လေးမှာကြည်နူးကြတာပဲမဟုတ်လားငါသာနေစရာမရှိပဲဖြစ်နေတာဒေါခင်ဖြူကသွေးရင်သူ့စိတ်တိုင်းကြမြင့်နေရာကိုရှာသည်နေရာတိုင်းမှာမအားမလန်တိတ်ခါရှိရှိအပန်းဖြေနေကြသည်နေရာများမှာမိသားစု၏သားငယ်သမီးငယ်တွေကနေရာကျဲတာကြောင့်မိတအောင်စောသဖြင့်မျက်စိနောက်စရာစူညံနေပြန်သည်ဒေါခင်ဖြူနေဆရာကိုရှာ၍မရတော့ချင်းအိမ်မြန်လာပဲကောင်းတယ်ဟူသောအတွေ့ဖြင့်ဒေါခင်ဖြူအိမ်ပြန်ရောက်လာသည်နောက်တစ်ပတ်ကျရင်ဗိုလ်ချုပ်ပန်းချံမသွားတော့ဘူးတရိတ်ဆိုင်ဥယျင်ကိုသွားမယ်ဤကဒေါခင်ဖြူဆုံးဖြတ်ချက်ဖြစ်သည်ဆုံးဖြတ်ချက်အတိုင်းနောက်တစ်ပတ်တရိတ်ဆိုင်ဥယျင်တို့သွားသည်ထို့သောဒေါခင်ဖြူစိတ်တန်းကြသည့်နေရာကိုပင်မတွေ့နိုင်အောင်ဖြစ်နေသည်အသက်40ကျော်သည့်တိုင်အောင်ရင်ဖော်ပင်မတန်းခဲ့သောအပြိုကြီးပြီပြီတော်ရုံတန်ရုံကိုလည်းစိတ်တိုင်းကြမဖြစ်ဒေါခင်ဖြူအိမ်ပြန်လာခဲ့ရပြန်သည်ဒေါခင်ဖြူအိမ်ဟုဆိုတော့လဲခြံနှင့်ဝင်းနှင့်အိမ်ကျဲကျဲမဟုတ်ဆွေမျိုးရှားပါသူမိဘနှစ်ပါးမရှိတော့သူဖြစ်သည့်အလျောက်အမျိုးသမီးပေါ်ရာဆောင်မှာအခန်းငှားနေသည်ထမင်းလာခပေးစားသည်ဒေါခင်ဖြူအမှုတန်းတက်ရစ်လာသည့်အတွင်ယာရုကလည်းတိုးလာခဲ့သည်ဖြစ်ရာယခုအချိန်မှာဒေါခင်ဖြူသည်ပြန်နှံဝင်အရာရှိဖြစ်ပြီးလခမှာ900ရနေပြီဖြစ်သည်ဤလခသည်ဒေါခင်ဖြူတယောက်အဖို့လုံလောက်သည့်အပြင်ပိုရှံနေသေးသည်အရွယ်ရှိစဉ်ကရည်တူတန်းတူအချိန်နှင့်တူအချင်းချင်းဘဝကျင်ပေါ်အဖြစ်နေထိုင်ရန်လက်ဆက်ကမ်းလှမ်းခဲ့ကြတော့လေဒေါခင်ဖြူကရရဝါဒဒုက္ခများများလူတို့ပေါင်းမှအိမ်တောင်သားမွေးထိုအရေးတွေးတွေးပြီးကြောက်တော့ကြောင်းတယောက်ထင်းနေခဲ့ခြင်းဖြစ်သည်ထိုကြောင့်ဒေါခင်ဖြူအဖို့အပန်းဖြေစရာချစ်သူခင်ပွန်းယောက်ျားလည်းမရှိသားသမီးလည်းမရှိမိဘဆွေမျိုးလည်းမရှိရန်ကုန်လိုမြို့ထဲမှာအပန်းဖြေစရာနေရာကလည်းဒေါခင်ဖြူလိုနေရာရွေးသူအဖို့အပန်းဖြေစရာနေရာမရှိချေထိုကြောင့်ဒေါခင်ဖြူဆုံးဖြတ်ချက်တစ်ခုချလိုက်သည်ငါအမှုတန်းတက်စစ်တလျှောက်လုံးမှာတကားမှခွင့်မြူဘူးသေးဘူးဒါကြောင့်ခွင့်ရရှိယူပြီးကောင်းကောင်းနားရမယ်ဘယ်မှာသွားနားရမလဲဒေါခင်ဖြူခွင့်ယူရန်ဆုံးဖြတ်လိုက်ပြီးအပန်းဖြေနားနေစရာစိတ်ထဲကရှာဖွေကြည့်လိုက်သည်ထို့အခါဒေါခင်ဖြူမျက်စိထဲတွင်ပေါ်လာသည်ကကျောင်းနေဖက်တငယ်ချင်းတယောက်ရှိသည့်မြို့လေးတစ်မျိုးဒေါခင်ဖြူ၏တငယ်ချင်းကထိုမြို့လေးမှာကျောင်းဆရာမအဖြစ်အမှုထမ်းနေသည်ဒေါခင်ဖြူလိုပင်လှုပ်တဲ့ရစ်မီဖြစ်သောကြောင့်ထိုမြို့ကအလယ်တန်းကျောင်းမှာကျောင်းအုပ်ဆရာမဖြစ်နေသည်ဒေါခင်ဖြူလိုအပြိုကြီးတော့မဟုတ်တငယ်ချင်း၏ခင်ပွန်းမှာလေသမားခြံသမားဖြစ်သည်အေးစေးတိတ်ဆိတ်သောတငယ်ချင်းအိမ်ထောင်ကတာယာချမ်းမြေ့စရာကောင်းသည်ကိုဒေါခင်ဖြူသိခဲ့ပြီဖြစ်သည်
ထို့ကြောင့်ထိုမြို့လေးမှာခွင့်ရကုံဆုံးတည်တိုင်အောင်အပန်းဖြေနားနေမည်ဟုဒေါခင်ဖြူဆုံးဖြတ်လိုက်သည်။ရုံးကိစ္စနှင့်ပတ်သက်ပြီးဆောင်ရွက်ဖွဲ့ရှိသည်များကိုပြည်စည်းအောင်ဆောင်ရွက်ပြီးတော့အခါ ဒေါခင်ဖြူသည်တငယ်ချင်းမိသားစုအတွက်လက်ဆောင်ပစ္စည်းတွေကိုဝယ်ချမ်းပြီးအပန်းဖြေထွက်လာခဲ့သည်။စာချုပ်တင်ရေးထားသောကြောင့်တငယ်ချင်းစနီးမောင်နဲ့နှစ်ယောက်လုံးဝမ်းသာအားရလာကြကြသည်။ဒေါခင်ဖြူသည်ထိုမြို့လေးကိုရောက်တော့အခါမှရန်ကုန်မှနေစဉ်အုံနောက်ထဲကရှုပ်ခဲ့သည်များညီးဝဲခဲ့သည်များတွေအားလုံးပြေပြောက်သွားသည်။ဒေါခင်ဖြူစိတ်တည်ပျော်သည်။ကြည်လင်ချမ်းမြေသည်အုံနောက်ရှင်သွားသည်။ မြို့လေးကနေပိုင်ရုံးဆိုင်သည့်မြို့လေးဖြစ်သည်။မြို့၏အနောက်ဖက်မှာတောင်ဆွေတောင်တန်းတွင်မှိုင်းမှိုင်းညွညွရှိနေပြီးမြို့အရှေ့ဖက်မှာကလေကွင်းပြင်ကြီးတွင်မိုးကုတ်ဆက်ဝိုင်းတို့ထိနေအောင်တမျောတခေါ်ကျဲပြန့်လာသည်။ထိုလေကွင်းပြင်ကြီးတွေကိုဖြတ်ပြီးဖောက်လုပ်ထားသောမော်တော်ဂါလန်သည်လမ်းဘေးနှစ်ဖက်မှာစိမ်းညွတ်မှိုင်းဝေသောအေးမြသည့်အရိပ်အာဝါဒပေးရာကုတ်ကုတ်ပင်မကြီးပင်တွေဖြင့
ตั้งเงี้ยจีฮ่าฮู้ไปกับตองได้ฮะไปกูอยู่มากับพี่ทั่วหลายเลยตองสวยตองนั่งเลยรึเนาะมาหนูยิ้มมาพยายามชัดตาหนีโตตองสวยตองนั่งเลยรึกูเสจีนูสวยจีบีดอกเข็มผิวกับเมย์ดอกค่ะตั้งเงี้ยจีจ้องเสียมาจีก้าฮู้เด้ตองเชื่อมาเชิญวิชินี่เด้ตัวเชื่อตัวจีบาลาฮู้สุดดี มาตัวว่ามาวุ่นเงี้ยเช่นเอ๋ตามมาก็ตามจันทร์ดูเรนเน่ดูเนี่ยเจ้ามาก็จ้ามาก็พี่เนี่ยบ้าเอาไหมก็ก็เปลี่ยวจีเหรอดอกเข็มผิวก็ชวนพับเปลี่ยวเลยดิอะคือไม่ใช่รอบุ่นเงี้ยเช่เบกินยังกินเอจันนี่บ้าบีจ้าเสียมาจีก็เปลี่ยวดอกค่ะอะคือเบกินยังกินสุดรอเอ็งก็จะต่อสู้แค่เล็กเท่านี้ฮู้ดอกเข็มผิวก็เปลี่ยวไม่ดีเอ๋ ลุงแค่ได้งานในชาวเนลเอาที่ตัวเราเสียเสียก้าวตั้งใจดูเรื่องในสักแค่จ่าเลยตัวเราคุ้มยินเนียร์ได้ตั้งใจตั้งใจเล่นนักพม่าชินีเด้ตั้งใจจีอัดเตรียมพม่าอาใครมาสกันเราบีลูเรโก้ในสันนิเคจ่าเลยลุงแค่ได้อันนี้เนี่ยเสียเล่าก้าวส่วนยิ่งโฮแต่ทางกูยังหาเสียเล่าคุณก้าวสบายรอทีมเยาว์เลยหาตัวเราเยาว์พี่ตัวตีเด้ตั้งใจเชื่อนับไปตัวเราต่อเรียบยังเว็บพี่จ่ายาบี ตอนแรกก็เล็กกว่าชาวบีมีโอกาสดูข่าวไปเลยลุงแค่ได้งานในชาวเนลเราก็ทราบไปอาศัยอยู่ตามรอกาตอนนั้นจะคุ้นลงก่อนหนึ่งปีไม่นอนหนึ่งที่ไรมาอาศัยอยู่ไปเอเอจันจันพิจารณาแต่เหตุจริงจังเสียมาจีก็เสียชีวิตเสียชีวิตไปในที่ตัวเราไม่ก็เล่าสักข้อตัวเราไม่บอกกับลูเรก็พามาตัวบุล่ะจากเข็มผิวก็ไม่ดีทว่าเบี้ยเรื่องเชิงการเราพามาตัวบ่าว ตัวเราไม่มูนี่แหละใช่มาตามข้างในเอาในสันนิเคจาระดอกเข็มผิวก็บามาสมัยเมื่อตอนนั้นยูยูจีโก้เงี้ยจีนี่ดีได้เอสาอูเรย์ยองเอสาอูเรย์มอดอกาเรย์ก็ตามมีเนตุนิเคียตอดอกเข็มผิวดีตัวมีเนียตอตายาจีนูเพย์ชูมยอเคนเรย์ก็จีโมวาชูโมวาพี่นี่ดีตอนเช้ามาชินีตอตั้งเงี้ยจีนพิจิตรวิชาเนกุยาตอขามาเลยแต่ตัวเองตัวสีนี่ตอเส้นช่างเลยรึ แต่ยังสาดตาบ่าวอาพี่พี่นี่ตัวเจ้าดงเจ้าเชิดจีรีไม่หนูวิสาตัวที่เป็นจีรีแต่เป็นเพียงกูมีดูเหตุจุดตัวเจ้าเลือดอีอัตนาเอกาดอกเข็มผิวอพอัตเชื่อเสือเป็นพี่ตีหูดอกเข็มผิวอยู่ซาลายมิชาดีเปลี่ยนจีนูเสียกางตัวเนียดุดีแต่ยังปีเดียกงลาเขียดอกเข็มผิวอีขึ้นยาเสียเลียมยาตาลุรอดีแต่เงี้ยที่เอ๋ ง่ายงงอบยันตัวยามาลองเจ้าหนีไปยังงงมาอัตเตชุลโมวาบูดอกเข็มผิวก็เปลี่ยนยามีก็จุยไปนิ่งเว่ยตัวอัตเตนพี่เบียดีเอ๋เว่ยดูตอมิวการ์อัตเตชุยาร์เรลีกูกาตันนิรักกูแต่เงี้ยเช่นเป็นสิ่งอยู่บีเย่ที่มาลานิบาลางารุเน่เนี่ยเช่นเน่มันเนี่ยเช่นเน่กูเชื่อเว่ยเน่กูเอเน่บ่ลานิเมลุสิกกูส่งพี่เทคามาและเจ้าจ่าไล ตั้งเงี้ยจีนใส่แตงจ้าตลอดพิเศษไหมเจ้าเสียมาจีก้ามาเปลี่ยนเชื่อแม่พี่นี่ตัวตั้งเงี้ยจีนก็เจน่าสว่าอาเป็นสกับเบียดีเอ้เป็นสิ่งอยู่บ่จะต่อรู้ในที่ไหนตั้งเงี้ยเช่นที่รู้บ่ตะขาตะขาคุยเยี่ยเสียอยู่บีลาเลยไม่เลยดอกเข็มผิวก้าเบียดีตั้งเงี้ยจีนใจตลอดรู้บ่า
အခုတငယ်ချင်းမပြန်ခင်ဒိုးမျိုးကဖျားဖွယ်မနေ့ပြန်ကစပြီးကျင်းပါမယ်မနေ့ပြန်ကစတယ်ဆိုပေမဲ့အခုဈေးဆိုင်တွေဇက်ရုံတွေနဲ့တော်တော်စီးနေပါပြီပွဲဝင်မှာကတပတ်ခါညမှာပါအဲ့ဒီညတို့သွားကြတာပေါ့ဖျားကတော့ရှေးဟောင်းစီတီတော့ပါပဲတမိုင်းဝင်စီတီဆိုတဲ့နှောင်းခေလူတွေကအစင်အဆက်ပြုတ်ပြင်းပြီးပွဲတော်ကျင်းပလာခဲ့ကြတာတငယ်ချင်းရန်ကုန်မပြန်ခင်တော်ဖျားပွဲပဲလို့ဆိုတာကြည့်သွားအောင်ရန်ကုန်ရွှေတကုံဖျားပွဲလို့တော့မော်တော်ကားမရှုပ်ပါဘူးတငယ်ချင်းကြောင်းဆရာမကြီးပြောသည့်အတိုင်းပွဲဝင်သည့်ညမှာတငယ်ချင်းနှစ်ယောက်ဖျားပွဲသို့လာခဲ့သည်ငယ်တငယ်ချင်းနှစ်ယောက်လွတ်လပ်စွာသွားလို့သည့်အတွက်ကြောင်းဆရာမကြီးခင်ပွန်းနှင့်သားသမီးများကအိမ်ဆောက်ကြံရကြသည်ဖျားပွဲဆိုသည့်အတိုင်းလူတန်ဆိုင်တန်ဈေးခေါ်တန်အတန်ချက်ဆက်ဖြင့်ဟောပြောတန်တချင်းလွှင့်တန်တို့သည်ကြွတ်ကြွတ်ညံနေသည်လူတန်မော်တော်ကားတန်စီစီညံနေသောရန်ကုန်မြို့ကအတန်တွေကိုညီးငွေလာခဲ့သောဒေါက်ခင်ဖြူကတငယ်ချင်းနားပုံလွန်းတယ်ဈေးတန်းဖက်ကိုရှောင်သွားကြရအောင်ဟုပြောတော့ခါအေးဖြူဖြူရေနေလို့လူမပြောနဲ့ငါတော်နားတဲ့ကဦးလာတယ်ဟဲ့ဟုကျောင်းဆရာမကြီးကရေမောပြောပြီးလာဟောဟိုမြောက်ဖက်ဆောင်တန်းကနေပြီးရေမြင်တော်ဖက်ကိုတက်ကြရအောင်အဲ့ဒီဘက်ကဈေးတန်းတွေဇက်ယုံတွေမရှိဘူးအေးအေးဆေးဆေးဖျားဖူးချင်တဲ့လူတွေဆိုရင်အဲ့ဒီဘက်ကတက်ကြတယ်ကျောင်းဆရာမကြီးကပြောပြီးဒေါက်ခင်ဖြူကိုခေါ်သွားသည်ကျောင်းဆရာမကြီးပြောသည့်အတိုင်းမြောက်ဖက်ဆောင်တန်းသည်ဖျားဖူးလာသူတွေသာအေးဆေးစိတ်ငြိမ်စွာသွားနေကြသည်လာပြင်းနေညဖြစ်သောကြောင့်ဆောင်းနှံတလျှောက်မှသာလျှက်စစ်မီရှိပြီးဆောင်းနှံအပြင်ဖက်တွင်လျှက်စစ်မီမရှိတော့လေထိန်လင်းစွာတာနေသောလာရောင်သည်အရာဝတ္ထုအလုံးကိုတဲကွဲစွာမြင်စေသည်အေးမြသောလေပြေသည်ညင်းညံစွာတိုက်ခတ်နေသည်တတုံတုံတဖြူဖြူစော်မျိုးတိုက်ခတ်လာသောလေပြေတွင်ချိုလွင်တာယာသောသေးရီသာတန်သည်ပြန်လွင်လာသည်မသေးမကွဲကျွတ်ကျွတ်ဆူနေသောအတန်တွေသည်ဒေါခင်ဖြူနားတဲ့တို့မဝင်ပဲရှံထွက်သွားခဲ့ကြတော့လေယခုကြားရသည့်အတန်ကဒေါခင်ဖြူနားတဲ့ကိုပြားတကာရေတွေချောင်းစည်းဝင်သွားသလိုထိထိမိမိဝင်သွားသည်ဒေါခင်ဖြူသည်လှမ်းနေသောခြေကိုရုတ်ခနဲရလိုက်မိ၏ဘာတချင်းဆိုသည်တချင်းအစမြည်သည့်နေရာကစသည်ကိုဒေါခင်ဖြူမသိစုံနေသောတေးတန်သည်ရှေးတချင်းကြီးဖြစ်ကြောင်းကိုမူသိလိုက်သည်ဒေါခင်ဖြူကြားလိုက်သည့်တေးတန်ကစုံနေစဲကားလေအပိုင်လောက်ကဖြစ်မြင်ထင်သည်အတန်သည်ပျော်ရွယ်သောမိန်းကလေးတယောက်အတန်မဟုတ်ကြောင်းကိုဒေါခင်ဖြူသိလိုက်သည်ထို့သောပျော်ရွယ်စဉ်ကမြင်းများလောက်ချိုအေးကြည်လင်ခဲ့သောအတန်ဖြစ်ကြောင်းကိုမူယခုကြည်ရင်သည့်အရွယ်မှတီဆိုသည့်အတန်ကပင်ပေါ်ပြနေသည်အတန်နှင့်အတူပူရဲထွက်ပေါ်လာသောဝါပတလာတန်နှင့်စီးတန်ချက်တန်သည်တေးတန်နှင့်လိုက်ဖက်လာသည်တေးကိုတီဆိုနေသူ၏အတန်သည်အသက်အရွယ်ရင့်လျော်နေကြောင်းကိုဖော်ပြနေတော်လဲတီဆိုသည့်အတန်သည်ဆွေဆွေမြင်းမြင်းရှိလာသည်လှိုက်လှိုက်လှဲလှဲရှိလာသည်သေးတန်ကိုကြားရသည့်အခြားသူတွေ၏စိတ်ထဲမှမြေတို့ခံစားရမည်ကိုမသိတော်လဲဒေါခင်ဖြူစိတ်ထဲမှကလွမ်းဆွတ်ကြေကွဲသောစိတ်မျိုးခံစားရသည်လျက်စိမီးအောင်လင်းနေသည့်ဖျားဆောင်တန်းတစ်လျှောက်မှကစင်းသူစင်းတတ်သူတတ်ဖြင့်ဖျားဖူးတွေကိုသာတွေ့ရသည်သေးတန်သည်ဖျားဆောင်တန်းထဲကမဟုတ်ချေထိုနေရာမှာဈေးတန်းလည်းမရှိဇက်ပွဲလည်းမရှိသောကြောင့်ဈေးတန်းဇက်ပွဲတွေကစူညံနေသောအတန်များသည်တစ်ချက်တစ်ချက်လာတင်းသည့်အခါမှသာခက်သက်သက်ကြားကြရသည်ညင်းညာစွာတိုက်ခိုက်သောလေပြေကြောင့်သေးရွက်လေးများ၏ညင်သာသောလှုပ်ရှားတမအပအခြားအတန်မရှိချင်းထို့ကြောင့်ရှေးတချင်းကိုကြည်ကြည်ကွက်ကွက်တီဆိုနေသောသေးတန်သည်ပီဒပြသားစွာကြားကြရသည်ဒေါခင်ဖြူကရုတ်ခနဲရလိုက်သောကြောင့်တငယ်ချင်းဖြစ်သူဆရာမကြီးကလည်းရက်လိုက်သည်သူတို့နှစ်ယောက်သည်အတန်ထွက်ပေါ်လာရာကိုတိလို့သောကြောင့်ပဝင်းကျင်ကိုမျက်လုံးဖြင့်လှက်ပက်ရှာပွေလိုက်သည်ထိန်ဝင်းကြည်လင်စွာတာနေသည့်လာရန်အောက်ဝဲဖျားဆောင်နှံနှင့်မနီးမဝေးလမ်းပေးမြေပြောင်ပြောင်လေးဝဲသူတို့တွေ့လို့သူကိုတွေ့လိုက်ကြသည်လမ်းပေါ်မှာသွားကြလာကြသူတွေကတနာသဖြင့်သူတို့ရှေ့မှချထားသည့်ခွက်လေးတဲသို့ပတ်စံထဲသူကထဲ့သွားကြသည်ကိုတွေ့ရသည်တငယ်ချင်းလာဟေအနားသွားကြည့်ကြရအောင်ဒေါခင်ဖြူကပြောလိုက်သည်ဩဒီအဖိုးကြီးနဲ့အဖွားကြီးကိုအတန်ကြားလိုက်ကလေးကတီးလိုက်တယ်တငယ်ချင်းရဲ့အဖိုးကြီးကမျက်စိနှစ်ဖက်လုံးမမြင်ဘူးအဖွားကြီးကခြေတစ်ဖက်မတန်ဘူး
ตั้งเงี้ยจีนจ้องเสียมาจีกาเปียวดีมิ้วแค่เดียวอันนี้เพี้ยมาทูซานดอตเลยดอกเข็มผิวก็เสวินซาลาโตค่ะเอเดอโลโก้ลายย่อยมีจ้องจ้องเสียมาจีกาบ้าจีเฉินจีดาบ่ฮู้เปียวบีดอกเข็มผิวเนี่ยดูลาเขจ้าดีตัวเราดีลูกเป็นต้องซานในจ้าละจ้าบีละมิ้วเนี่ยอยู่เนี่ยต้องซานละดอกเข็มผิวก็ไม่ดี โยโย่จ้องดาวน่าละอาโกยาแม่บอกว่าพี่โลดาวซาลาลำตีบ้าบุพยาบ่เอ่อชี้เอ็คค่ะดีโลพยาจ้องได้มานาบีลาดาวจะเดพยาบ่เอ่อไม่ใช่ยินลูซิกายาซีนาพี่เสลูอตัวละมีอะไรแล้วจะมาพี่เสดีโลเบโซตีบีดาวนี่จ้าละงาตรีทามีตลาสุยเซนี่ลาตัวชีบ้าบีดาพี่เซนี่จ้าทักกาตุโรมกังบุบ่ดามัมโฮ ดีมิวกับมหอบเอ๋แต่ช้ามิวกับยังละจ้าละดอกเข็มผิวก็แท้เสร็จไม่ดอกค่ะเอามาเลยเหรอแต่แกสงสัยยังไงก็ตัวนี้บ้าละดีแล้วที่เรางาตรีมาถามมีบุบบ่งากันเลยงาลงงาสุดาโกนั่นมาใส่หน้ากูมาสงสัยมีบุตรเงี้ยจีตีเฉยอพยพจีเนอพยพจีก็ไม่จีบหรอกแต่เงี้ยจีจ้องเสียมาจีก็เย่หมอบอยู่เลยดีเอ๋เลยเข้าไปเลย งาก็เลยคุยอยู่บีลานี่ดอกอารมณ์ไม่ใช่แล้วเนี่ยหัวเสียดีเสียดีฉันเนี่ยใส่ปอล่าลูกมีด้วยอารมณ์เราเนี่ยเฉยส่วนนี่ลูกพี่มาบอกแต่เงี้ยฉันเนี่ยเบียวส่วนนี่ลาเขจายามะลายาเอาด้วยจีกว่าสวยมีดอกแต่พี่เต๋อตีนี่จ้าดอกอพยพจีนี่อพยพจีสิโกยาวลาจ้าดีดอกเข็มผิวดอกอนาดอกยาวตัวที่เฉยด้วยอสงตัดแผ่นเลโก้ตีโซไลปีบีพี่ดี อเมจีดีเต้โซเนจิงก็อสงตาเลยดีตัวเล็กเทมากันท่าต่อสีนิจโกตัวเบี้ยมาเนียนตาสว่าชาตาเลยดีตัวใหญ่ชายวันดอมยาล้วนเองเด็กก็โยจ่าลาดอมยาเยี่ยมยากุปะโคมอดินท่าตีอหัวหางเลี้ยพีตัวเลยดีทุนเอาปัตตาลักแค่กูชากาหมอบ้านน้อยในหันพีเนียนีดอกอพยพจีอาเนียนีเด็กกางลีเด็กก็ยิ่งกูดังกว่าคลิปจะเทบีอพยพจีก็ยุ่ยยากจะน่าสว่าแกมไปดี ยอกูมาอ่ะมอบีเลยยี่ต่างเลยป่าวมันมีมาสั่นหลั่นหลั่นในตัวอพยพจีละเทโกยี่ขวานเลยเทไปเลยดิลูดอดอปาดว่าบีลาดูเนี่ยสามันเนี่ยพี่ตัวทมิโพลียายละเมรีส่วนอีกบุปผาตันพี่อพยพจีกับพี่ตัวค่ะอพยพจีดีตัวเราเชื่อเชื่อขวานเลยก็สวยอยู่จีเลยดิเฉยชิบาดีเลยกูมาอย่าบาลิเม อพยพจีเนี่ยอพยพจีรูปย่อสูบอยู่มูเนปงโกได้ใส่สวาเสบีกว่าเราก็สร้างจีนีต่อดอกเข็มผิวดีอพยพจีเนี่ยอพยพจีอนาญาอ่อนตัวเลยดีตั้งเงี้ยเช่งาตัวเนี่ยเอซิสกับพี่เนี่ยเช่นเนี่ยตั้งเงี้ยเช่นสร้างในบ้านละฮู้ไม่ดอกค่ะเจ้าเสียมาจีก้าตั้งเงี้ยเช่นใส่ใจแต่ลูกสามาตั้งเงี้ยเช่นหลานนี่เด็กเช่นใส่ฉันเอาไปใส่ใจพี่ไปสร้างยาปียามากูตาวันมากเว้ ป้ามาอาณาเนี่ยจะไม่ใช่บ้าบุฮู้เจ้าจะมาจีกับพี่อภิอภิจีเนี่ยอภิจีเชื่อมานี่ก็สวัสดิ์ไทยไรด้อดอกเข็มผิวอนามาเป็นยอดไทยไรดีนี่ก็แก่จีไรด้อข้ามาเป็นอภิจีเนี่ยอภิจีโร่มีมีสิ่งเดียดีก็ยินทุมนาด้วยมีอะไรดีสนิมเอาหน้าเนี่ยเอาลงกูบอกมาพูนาดีพาดีอยากจะทันเนี่ยสูบยาเนี่ยเทิดเอาว่ามาเลยวีเอาว่าปูเชื่อมเป็นมาดู อันนั้นเรื่องนี้ต่อเต็มยาห้องเด็กเช่นนี่เทิดเอาเงินนั่นลงสาวนี่เตะเมียเด็กกางตัวลงเหยื่อเต้าที่ขวัญจะห้องตะคุจุ้ยเสือเรื่องกว่าในพิพิธีแต่มาแกมพิลินนั่นเช่นกูอพยพจีนอพยพจีไปฉันตาตมยาพิสิเรื่องพิจารณ์ด้วยเลยยาดีเนี่ยนั่นไม่ใช่หรอเว้เจ้าสูบผิวผิวจีผิวชั่วในตอนเนี่ยลงสองพี่เนี่ยมันมีอพยพจีอนามาไทยในตอนอพยพจีอีโยยิกะ เปลี่ยนเสียงอ่ะจะดอเป็นชาวมอลลาปาติโยยิพิเคจังโก้เป็นชาวยิ่งยอโอเมเนติมีนาเทกะปอดีนาเดตัวนั้นลาปาติมีคงปูมันจาติมีลงเปลี่ยนเปิดตอมีนาปงตะนันโดโกมีนด้วยนันดีดีตัวรู้อนามาลาไทยไล่ตัวเจ้าเสียมาจีเน่ดอกเข็มผิวโกอพยพจีกามอจีไล่ดีเท่านั้นยักขึ้นข้าเช่แต่เช่นแตงโกตีชาวสวนน้าทางโลตัวรู้ ยาคู่โลไทยในดีโกตีบีพิโตอเมจิกาเจ้าเสียมาจีเนดอกเข็มผิวโกแต่เช่นน้าทางโลตัวเรือหูดาเทียนไล่ดี
ထိုအခါမနက်ဖြန်အတွက်နှစ်ယောက်စာထမင်းပိုးလေးမပြည့်တတ်သေးသောကြောင့်စိတ်မအေးဖြစ်နေရှာသောအဖွာကြီးသည်ပတ်ဆိုင်ရဖို့အတွက်သူတတ်သည့်ပညာကိုသုံးတော်မည်ဟုသောရည်ရွယ်ချက်ဖြင့်ကိုမောင်ပတလာလက်ခတ်ပြန်ကိုင်းကျုပ်တို့ချင်းဆိုမယ်နားထောင်နေသူရောက်နေပြီဟုပြောလိုက်သည်အဖွာကြီးသည်မှတ်မှတ်ရရသူချထားသည့်နေရာမှပတလာခတ်ကိုပြန်ကောက်လိုက်သည် အဖွားကြီးကစီးနေချက်ကိုကင်လိုက်သည်။အိုးတချင်းမဆိုပါနဲ့အမေကြီးရဲ့ကျမကအမေကြီးနဲ့အဖါတို့တချင်းဆိုပြတာကိုနားထောင်တာထက်အမေကြီးနဲ့အဖါတို့ဘယ်သူတွေဖြစ်တယ်ဘယ်မှာနေခဲ့ကြတယ်ဘားကြောင့်ဒီလိုတချင်းဆိုပြီးပတ်ဆက်ရှာရတယ်ဆိုတာကိုသိချင်တာပါကျမသိချင်တာလေးတွေပြောပြရင်တချင်းဆိုပြဖို့မလိုပါဘူးငွေတစ်ဆယ်ပေးပါမယ်ဒေါခင်ဖြူကတောင်းတောင်းပန်ပန်ပြောလိုက်သည် နီနီကကအကဲခက်ကြည့်ရသလားဆိုရင်အဖိုးကြီးနဲ့အဖွာကြီးသည်မြေတီနီးနဲ့မြတရောင်းစာမျိုးရုံမဟုတ်ကြောင်းအစင်မပြေသည့်အကြောင်းတစ်ခုခုကြောင့်ယခုလိုဘဝမျိုးကိုရောက်လာကြကြောင်းကိုဒေါခင်ဖြူအကဲခံမိသည်ထို့ကြောင့်ရိုသေလေးစားစွာပင်ပြောလိုက်ခြင်းဖြစ်သည်သူတို့ဘဝဖြစ်စဉ်လေးကိုပြောပြရုံများဖြင့်တဆယ်ဆိုသောငွေကိုပတ်ခနေရတော်မည်ငွေတဆယ်ဆိုလင်အဖိုးကြီးနဲ့အဖွာကြီးတို့သည် ထမင်းလေးနဲ့စာမြလောက်နှစ်ရက်မြလောက်အတွက်စိတ်အေးချမ်းရပြီတော့မည်ဖြစ်သည်မေးပါသမီးရဲ့အမေကြီးတို့သိတာဆိုရင်ပြောတင်တာမှန်တယ်မပြောပါမယ်အမေကြီးတို့မသိတာတော့မပြောနိုင်ဘူးပေါ့သမီးပါကိုသိချင်တာလေလက်ထဲကင်ထားလိုက်ပြီဖြစ်တော့စီးနေချက်ကိုအဖွားကြီးကညှင်တာစွာပြန်ချထားပြီးပြောသည်အဖိုးကြီးကလည်းပတလားလက်ခတ်ကိုလက်ထဲမှာဆုပ်ကင်ထားလက်ကပင် အတန်ထွက်ပေါ်ရာသို့တနာစပွဲဦးကောင်းငယ်ပြီးနားဆွနေသည်အခုတွင်ကကျမသိချင်တာပြောတာလေအမေကြီးနဲ့အဘားတို့ဘဝဖြစ်စဉ်ပေါ့ဒေါခင်ဖြူကပြောသည်အေးအေးသိချင်ပြောပြတာပေါ့ဘာမှလှုပ်ဝက်စရာမရှိပါဘူးသမီးရဲ့ဟိုလွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်ကသမီးတို့ကြားဖို့မလားမသိဘူးဇမင်းသားနဲ့ဇမင်းသမီးဟင်းတာမောင်မဲဆိုတာလေ ဒေါခင်ဖြူရုတ်တရက်ပြတ်မဖြစ်နိုင်ချေလွန်ခဲ့သောနှစ်ပေါင်း30ကျော်ဆိုတော့ဒုတိယကမ္ဘာစစ်ကြီးမဖြစ်မီအချိန်ဖြစ်သည်ထိုအချိန်ကဒေါခင်ဖြူအသက်သည်10နှစ်လောက်ရှိသေးသည့်ကလေးအရွယ်များသာဖြစ်သည်စဉ်းစားသလိုသွေးနေသောဒေါခင်ဖြူကအတန်ကြာမှအဖြေပေးသည်အဲ့ဒီအချိန်ကကျမကဆယ်နှစ်ကျော်ကလေးအရွယ်ရှိသေးတယ်မေကြီးမမှတ်မိလိုက်ဘူးအမေကြီးကဦးကောင်းညှိလိုက်သည် အေးလေသမီးတို့ကလူငယ်ဆိုတော့ဘယ်မှတ်မိနိုင်ပါမလဲလူကြီးပိုင်းကဆိုတာတော့အမေကြီးတို့ကရန်ကုန်မြို့ပေါ်မှာမကဘူးနယ်မြို့တွေမှသာကဘူးတာကိုနယ်ကတက်ကြီးပိုင်းတွေကတော့သိကြပါလိမ့်မယ်ဟုတ်ကဲ့ပြောပါအမေကြီးအမေကြီးကပတလာလက်ခတ်ကိုကင်ထားလက်ကသူတို့ပြောစကားကိုနားဆွနေတော့အဖိုးကြီးဖက်လှဲ့ကြည့်လိုက်သည် ဟောရီအမေကြီးရဲ့ခင်မုန်းကဆိုရင်ဇက်ဆောင်မင်းသားဟင်းတာမောင်တဲ့အမေကြီးကဇက်ဆောင်မင်းသမီးဟင်းတာမဲတဲ့ဇနီးမောင်နဲ့နှစ်ယောက်အတန်ကောင်းလွန်းလွန်းဟင်းတာမောင်နဲ့အကကောင်းလွန်းလွန်းပွဲကြည့်ပရိသတ်ကပေးထားတဲ့နာမည်ပဲသမီးဒုတိယကဘာစစ်ကြီးဖြစ်ပြီးတဲ့အချိန်မှာဆိုရင်ဒုနှစ်ယောက်အသက်တွေမကြီးကြသေးဘူး 28နှစ်29နှစ်အရွယ်ကောင်းတော့ရုပ်ချောတော့ကြည့်ကောင်းတော့အရွယ်တွေပေါ့ကွယ် အဖွားကြီးကပြောနေသောစကားကိုဖြတ်ပြီးသူ့ခင်ပွန်းအဖိုးကြီးကိုကြည့်လိုက်သည်အဖိုးကြီးကတခုခုကိုရှာပွေဟန်ဖြင့်လက်ကဆန်းနေသည်ကိုမောင်ဘာလို့ကျလို့လဲအဖွားကြီးအတန်တွင်ကျင်နာဟန်အပြည့်ပါသည်ငါကောင်ပတ်ထားတဲ့အဝတ်လေးလိုကျလို့မယ်ရီလေတိုက်တော့ခေါင်းကအေးလာတယ်အဖိုးကြီးလိုကျင်တော့အဘူဟောင်းလေးကပတလာဤတစ်ဖက်ပြေးမှအခွေးလိုက်လေးရှိနေသည် အမေကြီးကယူပြီးအဖိုးကြီးလက်ထဲကိုထည့်ပေးလိုက်သည်ဆင်းရဲငါပြတ်နေသောဘဝမှာတယောက်ကိုတယောက်ကျင်နာယူရကြသည်ကိုမြင်တွေ့တော့အခါဒေါခင်ဖြူစိတ်ထဲမှာတနာကျင်နာမှုတွေတိုးလာသည်လောကကြီးတစ်ခုလုံးမှာအားကိုးစရာဆိုလို့ဒီလင်းနဲ့ဒီမရပဲရှိကြပါလားဟုသောအတွေးကိုဒေါခင်ဖြူရင်နာစွာသွေးလိုက်မိသည်ဆက်ပြောပါအောင်အမေကြီးရဲ့ဒေါခင်ဖြူကပန်ချလိုက်သည် အဖွားကြီးကဆက်ပြောသည်စေပြီးတော့လေအမေကြီးတို့တတ်ထားတဲ့ဇက်တပင်ပညာနဲ့ဆက်ပြီးအသက်မွေးဝမ်းကြောင့်လောက်ကန်စားလာခဲ့ကြတာပေါ့ကွယ်
အမေကြီးရုပ်ရည်ကတော်တော်ကြည့်ကောင်းခဲ့တော့ပွဲကြီးပြိတတ်တည်းထဲမှာရောက်စားပြိတတ်ကပို့ပြီးအမေကြီးကိုတဘောကြတယ်။ရကုအခြေနဲ့အသက်အရွယ်မှာပင်ချောင်းမွေလှပခဲ့တော်ရုပ်ရည်ဤအထိမ်မှတ်ကထင်းထင်းရှားရှားကြံနေသေးသည့်အလှကိုမြင်ရတော့တော်ခင်ဖြူကအဖွားကြီးစကားကိုစိတ်ထဲကအကျွမ်းမဲ့ထောက်ခံလိုက်သည်။အဖွားကြီးသူတို့စကြောင်းကိုဆက်ပြန်သည်။ဟင်းသာမောင်နှံအကားဆိုတာဟိုအချိန်က အမေကြီးတို့မောင်နှံကပဲကတတဲ့စက်တီးကျိုးစင်ပြီးကတဲ့ဟင်းသာမောင်နှံတောင်ပန်ဝဲပြီးမြို့တို့ပျော်ရွှင်တယ်လို့ကကြရတာအိမ်မတန်ပင်ပန်းနေပညာသားလည်းတိတ်ပါတယ်တော်ယုံတပင်ပညာရှင်တွေမကတကြဘူးတချို့ဇတ်တပင်တွေကအမေကြီးတို့စီလာပြီးတင်ယူကြရတယ်အခုတော့ဒီအကမျိုးတိန်ကောကုန်မြစ်ထဲမှာရက်လေအမေကြီးကစိတ်မကောင်းဟန်ဖြစ်ပြောသည်ကိုနားထောင်နေတော့အဖိုးကြီးက တပြင်းချလိုက်သည်ကိုဒေါ်ခင်ဖြူသိလိုက်သည်။နေကမြို့တစ်မြို့မှာကနေချိန်ပေါ့။အဲ့ဒီမြို့ကိုတောင်းချမ်းသူတွေဝင်စီးပြီးပြစ်ခတ်တက်ဖြက်လူတွေကိုလည်းဖမ်းစီးခေါ်ဆောင်သွားတာကိုခံကြရတယ်။ဖမ်းသွားတဲ့လူတချို့ကိုတတ်တယ်။တချို့ကိုပြန်ပေးသဘောဆွဲထားလို့ငွေနဲ့ရွေးယူကြရတယ်။အဲ့ဒီအချိန်ကဆိုရင်အမေကြီးတို့ဇနီးမောင်နှံကဆက်ကြိုးဆွဲပြီးဟင်းသာမောင်နှံအကကိုကနေချိန်ပေါ့။ ဟင်းသာမောင်နှံတောင်ပန်ရှက်နွယ်ရွှေလဲတွဲပြီးပျော်ပွဲဝင်ဟန်တရံလုတ်ပြကနေချင်းပေါ့ကွယ်အမေကြီးပြောမယ့်စကားကိုကြားရတော့ဒေါ်ခင်ဖြူသည်အမေကြီး၏မျက်ရည်ပြေလျှောလာသောမျက်လုံးကိုစိုက်ကြည့်ရင်သူ့စိတ်ထဲမှာသူကိုယ်တိုင်ခံစားရတယ်လို့ဖြစ်နေသည်ချစ်ခင်ကျင်နာသောဇနီးမောင်နှံနှစ်ယောက်ဖြစ်သည့်အပြင်အနုပညာဝါသနာတူမျှခြင်းဖြစ်သောကြောင့်ဟင်းသာမောင်နှံအကကိုကပြနေစဉ်မှာသူ့စိတ
Tojang da lin, kabya ya ma e mia lao gang bi, brita go swe sang nai di hu, a me ji ga bio bia di. A me ji bio di zaga go, a po ji ga nyin ta swa na tao ni sha di. A me ji ga sep yo e. Dore yao do a me ji go tap yi lai da ga ma gang di le de mi ye. A kuro. A me ji di zaga go, da bain ta sa pi yep yi lai di. Sep yo ya zaga go, no ma ma trai ye de lo pini di. To nao, Kemo Pituko Tanajina swa leji lady. Pioda Piole by Mary, eh? Mema pa bien, mam shibabu. A man I bioma luriga, downjan dure, bailout yesterday. Luce piode sura tija mabo. A pojiga same account of a damp here tight don't thee. A mejiga tapin chabi, sabiody. Dodo bioya, you not me, eh? Dore yato. Downjan du boga, a mejigo, do mea a pit you like deli. A meji saga iniado yato ka. A poji di jaguedo a dampier sabiodi. Eh. He na mauna, down ban shanre, shuele dre boy winikai. A quay canayala watamili, eh. Mary dore badaro, a bali, tame mamadi, he mamadi, pieta a te, buzwe doga kansayare. A poji ga bio bio so so, le yu don don a sa chi. Ting a da ma a bite a pike go so bia lai di. E a bite lego, tan li tan ta pi so bia lai do, a poaji a dandi. Zaya do docking pu yo. Chowzi a maji yin te ma so bi, nye yi le la mi jadi. Jay gwen lai le do a dan pi a poji ga. Da bind is a de go di so bia lai bi, sep yo di. A ba le zamagan I nobuli. Mary Bessie yang ne bi le lo. Go bian ban say bian ban kan bi song zan ya lo la bo. De ke be de mi le ye. Hien da ngay mao nan nui go lu re ga pikhet ta pya ke za le ka. Nga ro zini mao nan bu sui de lo bu sui sha za ya li me lo dui mi de. Di lo ne a ba le. Mary go song zan ni lai da. Nao song no a ten lai da bo. Mary go sui doa le. Tang zan du re be ni ya ma sakhan cha ko ao ni me. Benia Bello Pinida Sura, Didi Chatale Dia Au. A knees on Sitago, Chachin Baby, the Rain Be Like De. Sitagale, Driare, so a tame sway babu. Chachin Pinsen be like Dabe. A bago, Nikabo, Dami Jadide. Dabe me, Benny Nilemado. Go Chittes and Ego, go go like Gatinago. A den down man be like it, eh? Apology these a guy shall I be. Jesu Jiri, you turn it or do me a long go lap his salady.
ပေါ်ဝါတရှောက်လုံးဆုံးရှုံးရသည့်သူ့ဖြစ်ကိုယူကျုံးမရရှိလွန်သောစိတ်ဖြင့်အောင်းနှုတ်ခန်းကိုရှေ့သွားဖြင့်ဖိကိုင်လိုက်သည်ကိုဒေါ်ခင်ဖြူမြင်လိုက်သည်အမေကြီးကခင်မွန်းတဲ့အမူအရာကိုကျင့်နာစွာကြည့်ပြီးဆက်ပြောလိုက်၏တမရော်သားတွင်လည်းတောင်းကျန်းသူတွေတိုက်ပွဲဖြစ်တော့တောင်းကျန်းသူဘိုးကအမေကြီးကိုဂရုမစိုက်နိုင်တော့ပေသူ့ငယ်သားတွေကိုကိုကဲနေချိန်မှာအမေကြီးနဲ့သူတို့စခန်းထ
ကျွန်တော်တို့ကအမေကြီးကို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 အမေကြ
ကိုမောင်ကမျက်စိနှစ်ဖက်လုံးမမြင်ရတော့တဲ့ဒုက္ခတာဖြစ်ဟင်းသာမောင်နဲ့နှစ်ယောက်လုံးဘဝဆုံးကြရတာပေါ့တမီးလေးရဲ့အဖွားကြီးဒီစကားကိုရက်ကကောင်းကင်ကိုမောကြည့်နေသည်ကောင်းကင်တွင်ကထိန်လင်းနေသောတာနေသောလာမင်းကြီးကိုလကောက်လေယူရရွေ့နေသောတိမ်များကိုလကောက်မြင်နေရသည်ကောင်းကင်ကိုမောကြည့်နေသည့်အဖွားအိုဤမျက်လုံးထဲတွင်သူတို့ဇနီးမောင်နဲ့နှုတ်ပြောစင်ခါက ပရိသတ်အလဲမှာပွဲလေတင်းတဲ့ခဲကြပုံကိုပြန်ပြောင်းထင်မြင်နေဟန်သူသည်အမေကြီးနဲ့အဖအားတို့ပြန်တွေ့ကြပြီးဘဲလောက်ကြာအခုလိုအခြေအနေမျိုးရောက်လာကြတာလဲအမေကြီးဒေါခင်ပြူကကျင်နာစွာမေးသည်အဖအားဟိုကတပြင်းချပြီးဖြေသည်နှစ်ယောက်လုံးစေးုံတကြစေးကူးကြပြီးအသက်မသေးသေးတော့တတ်ထားတဲ့တပြင်းပညာကလွယ်ပြီးဘာမှမလုပ်တတ် တတ်ထားတဲ့ပညာကလည်းနှစ်ယောက်လုံးဒုက္ခတာဘဝရောက်နေတော့ဘာမှတုံးမရဘူးဟိုချင်းကတော့အမေကြီးတို့နှစ်ယောက်လုံးကိုအစိုးအသီးဝါသနာပါတဲ့မိန်ကလေးတွေယောက်ျားလေးတွေကထိုက်တင့်တယ်လို့ပေးပြီးတင်ခိုင်းလို့ကိုမောင်ကပတလားသီးတင်ပေးတယ်အမေကြီးကအစိုးတင်ပေးတယ်နောက်ပိုင်းကျတော့အမေကြီးတို့ပညာကိုစိတ်ဝင်စားကြတော့ဘူးလေတဖြည်းဖြည်းနဲ့ငတ်တီထံငတ်လာတော့ဒီဘဝရောက်လာကြတာပေါ့တမီးရဲ့ အဖွားကြီးကစကားကိုအဆုံးသတ်လိုက်သည်ထိုထက်ပိုပြီးပြောစရာစကားလည်းမရှိတော့ချေဒေါခင်ဖြူသည်ညင်ပြီးနားထောင်နေရမှအဖိုးကြီးနဲ့အဖွားကြီးကိုတက်စွမ်းတရွေ့ကူညီမြည်ဟုဆုံးဖြတ်လိုက်သည်အမေနဲ့အဖဒီနေရာကဘဲကိုမှမသွားကြနဲ့အောင်နော်အခုပြန်လာခဲ့မယ်ငွေ၁၀ဆက်ကူတစ်ချက်ကိုအဖွားကြီးလက်ထဲထည့်ပေးလိုက်ပြီဒေါခင်ဖြူကပြောလိုက်သည်ထို့နောက် တငယ်ချင်းကြောင်းစီယာမကြီးကိုခေါ်ကဇေးတန်းဖက်တို့အမြန်ဆုံးလာခဲ့ကြသည်ဇေးတန်းရဲ့ရောက်တော့အခါဝေးရအတိချုပ်ပြီးသားတွေကိုရောင်းတော့အထယ်ဆိုင်တို့ဒေါခင်ဖြူဝင်လိုက်သည်အဖိုးကြီးနဲ့အဖွားကြီးအတွက်အင်းကြီးထမိန်ပစိုးစသည်တို့ကိုတယောက်နှစ်စုံစီညနာတုတ်တပတ်တယောက်တစ်ခုစီဖက်နှက်တယောက်တရံစီဝယ်လိုက်တော့အခါဒေါခင်ဖြူအိတ်ထဲမှာထည့်ထားသောငွေကလေးကုန်သွားလေသည်နောက်တစ်နေ့မှာအဖိုးကြီ
ငယ်ချင်းနဲ့အဖိုးကြီးနဲ့အဖွားကြီးရှိရာပြန်လာခဲ့ကြသည်အမေကြီးဟောရီမှာအမေကြီးတို့နှစ်ယောက်အတွက်အဝတ်တွေမနက်ဖြန်ကြမှာကျမတခါလာပြီးလိုရာဝယ်ပေးအောင်မယ်နော်အခုအမေကြီးတို့ဘဲကိုသွားကြမလဲကျမလိုက်ပို့ပေးပါမယ်အဖွားကြီးဒီဒေါခင်ဖြူကရရရရပေးတော့ပစ္စည်းတွေကိုကြည့်ကဝမ်းတာချင်းကျေးဇူးတင်ခြင်းတို့ကြောင့်ညည့်ရင်များပင်စီကြလာရှာသည် တာရုအချိန်ချင်းခေါ်ရှာသည်အဖိုးကြီးကမူသူ့အတွက်ဝယ်လာတဲ့ပစ္စည်းကိုအဖွားကြီးကလက်ထဲထည့်ပေးထားသည်ကိုညံ့ညံ့နုံနုံပွေထားရကတာရုပါသမီးလေးရဲ့တာရုပါတာရုအဖားတို့ဒေါကိတာဘွားရောက်လာတာခုဆိုနှစ်ပေါင်း30ပြည့်တော့မယ်ဒီလိုရရောတဲ့စေတနာရှင်မျိုးမတွေ့သေးပါဘူးသမီးလေးကျေးဇူးကိုအဖားတို့ဘယ်တော့မှမမေ့ပါဘူးကွယ်သမီးလေး ကိုစိတ်နှစ်ဖြာကြားမှချမ်းသာပါစေလို့အဘအမြဲမြတ်တာပို့ပေးနေမယ်ဆိုတာယုံပါသမီးမိဘမရှိတော့ပြီဖြစ်တော့ဒေါခင်ဖြူသည်အဖိုးကြီးနဲ့အဖွားကြီးကိုယခုလိုလှူရကူညီရသည့်အတွက်စိတ်ထဲမှာများစွာကြည်နူးဝမ်းမြောက်လာသည်ဖျားဆောင်တန်းနှင့်ခလန်းလန်းမှရှိနေသောဇရက်အိုလေးတစ်ခုမှာနေကြသည်ဆိုသောကြောင့်တငယ်ချင်းနှင့်အဖိုးကြီးနှင့်အဖွားကြီးနေသည့်ဇရက်ကိုတေချာစွာမှတ်သားလာခဲ့ပြီးပြန်လာခ
ဒီကောင်မှာတော့နောက်တဲ့ရွေမှုဒေါခင်ဖြူသည်အဖိုးကြီးနဲ့အဖွားကြီးအတွက်ဖြာခေါင်းဆောင်တို့ကိုဝယ်ပေးသည်ငွေ50ကိုလည်းအဖွားကြီးလက်ထဲထည့်ပေးသည်အဖိုးကြီးနဲ့အဖွားကြီးအတွက်စိတ်အေးချမ်းသာခေါလုံဆရာရအောင်အမြန်ဆုံးစူးစမ်းစီစဉ်ပါမည်ဟုသောနှစ်သိက်စကားကိုပြောခဲ့သည် ခွေရဲ့စေပြီဖြစ်သောကြောင့်ဒေါခင်ဖြူပြန်လာခဲ့ရသည်။ရုံးအလုတ်တစ်ဖက်လုံရင်ကဇမင်းသားကြီးနှင့်ဇမင်းသမီးကြီးဟင်းသာမောင်မဲအကြောင်းကိုဇက်သမင်လောကရှိသိသူတွေကိုစုံစမ်းမေးမြန်းကြည့်သည်။လူငယ်ပိုင်းကမြေသူကိုမျှမေးရမရချင်း။နောက်ဆုံးစကားဆက်မိခြင်းဖြင့်ဘောဝရိတ်တာကိုရောင်းနေပြီဖြစ်သည့်အသက် 80 ကျော်နေပြီဖြစ်သောရှေးဟောင်းဇမင်းသားကြီးကိုမေးမြန်းကြည့်တော့အခါမှာ ဟင်းသာမောင်နဲ့နှစ်ယောက်စလုံးအသက်ထင်ရှားရှိနေကြသည်တကူအေးသူတို့ဇနီးမောင်နဲ့တတ်ထားတဲ့ဆက်ကြိုးစီးပြီးဟင်းသာမောင်နဲ့တောင်ပြန်ဝဲပြီးကတဲ့အကမျိုးကိုတော့တော်ယုံလူတွေဘေးကတက်ကြလိမ့်မလဲနော်အခုခေတ်မှာဒီလိုအကမျိုးလုံးဝမရှိတော့အောင်တင်ကောပပျောက်သွားပြီပဲသူတို့ဇနီးမောင်နဲ့မသိခင်ဒီကကြုံမျိုးကိုတင်ယူထားလိုက်ကြဖို့ကောင်းနေဟူသောခိုင်လုံသည့်စကားကိုရလာခဲ့သည် အဖိုးကြီးနဲ့အဖွားကြီးတို့၏နေရထိုင်ရေးကိုဒေါခင်ဖြူစဉ်းစားနေသည်။အကောင်းဆုံးအကြံအစီအစဉ်ကမူသူတို့နေရင်းဆွဲမြို့မှာပင်တင်းလျော်သည့်တနေရာမှာတဲအင်္ဂလိပ်တစ်ခုစောက်ပေးထားပြီးစားတောက်ရန်ဒေါခင်ဖြူကကုသိုလ်ဖြစ်သောဖြစ်တလ60လောက်ထောက်ပံ့ပြီးဤအချိန်အတွင်းမှာအနုပညာရှင်ဒေါကိတဇနီးမောင်နှင့်အကြောင်းကိုတိုင်းပြည်သိအောင်သဘင်လောကမှလူတွေသိအောင် တနိုင်သမျှအဆောင်ရွက်မည်ဟုသောဆုံးဖြတ်ချက်ကိုချလိုက်သည်။ထို့ဆုံးဖြတ်ချက်အတိုင်းဖြစ်စေရန်အဖိုးကြီးအဖွားကြီးအတွက်တဲအင်လေးစောက်ပေးပါမည်အကြောင်းကုံကြသမျှပေးမည်အကြောင်းတငယ်ချင်းထံစာရေးသည်။ဒေါခင်ဖြူသည်နောက်တနေ့မှစာထည့်မည်ဟုရေးထားသည့်စာကိုစာအိတ်ထဲထည့်နေစဉ်မှဒေါခင်ဖြူနာမည်ဖြင့်စာတစ်ဆောင်ရောက်လာသည်။ဒေါခင်ဖြူစာအိတ်ကိုဖောက်လိုက်၏။ တငယ်ချင်းចောင်းဆ្យာမကြီးထံကစာဖြစ်သည်ဒေါခင်ဖြူဖတ်ကြည့်လိုက်သည်တငယ်ချင်းရေကန်နရားပဲလို့အောင်းမိပြီးစိတ်ကောင်းကောင်းသာထားပါတော့ကွယ်တငယ်ချင်းအကူအညီပေးခဲ့တဲ့ဇမင်းသားကြီးနဲ့ဇမင်းသမီးကြီးတို့တငယ်ချင်းပြန်သွားပြီးလေးရက်လောက်မှတိတ်ဆုံးသွားကြတယ်ဒေါခင်ဖြူစာကိုကင်ပြီးငိုင်နေမိ၏အဖိုးကြီးနဲ့အဖွားကြီးတို့မြည်သည့်အတွက်ကြောင့်နှစ်ယောက်လုံးတည်ကြရပါသည်နေ စာကိုဆက်ဖတ်လိုက်သည်တငယ်ချင်းကစေတနာတန်တန်နဲ့ပေးကမ်းသွားတဲ့ပစ္စည်းကထောင်နဲ့တောင်းနဲ့ချီပြီးအဖိုးတန်နာရယ်မဟုတ်တော့လဲဒီလိုရှားပါးနေတဲ့ခေတ်အချိန်ကြီးမှာတင့်လွင်ခိုင်ခန့်တဲ့အဝင်းနဲ့ငွေလေး50ဆိုတာစိုးခိုးတိုက်ခတ်လူရဲ့စားတတ်တဲ့သူရုံးမာတွေအတော်တော်မျက်စိကျစရာဖြစ်နေတာပေါ့အကာအကွယ်မဲ့ဇရက်ပေါ်မှာနေရတဲ့ဒေါကိတာအဖိုးကြီးနဲ့အဖွားကြီးကိုလူစိုးတွေရို
lelong tua tala. Maje nello ta tua tala romadibu. Nayao long luzo letane te jaya share. Te le sobe me, poe chin pidom hobu. Yaine o hingo danwe. Tauman danwe jalo lure yao labi. Apojine apajigo meji ma, a jang di yarago. Nayao longo seyon bole de. Now the name ma te dua jarabe. Nale se me gangu. Turu anama atako neti, samjini kere. Apoji garo sakama pionai no babu. Apoji garo matekin saka pior donane. Nago mamini dago. Jesu shentamile sigo, a jansong piorai bade. Tia boaga jesu sanai ao, su down doaba rede. Tangetin jansia maji jile di sago panido, dokin pudi. Ineado yadoka, sago sama panai ambi, genema so ladi. Nyalo nema nye repetia ladi. Pia lino. Lumadi dumadi, deimio piagwe nide. Apore a new binyashe mauna, neao lo, mashumala a piesoji ne, soja babola. Talking pudi, yena swadui me jamidi. Apojini apaji de soyati dea kanga, me do pitani. Duro juanjin damiao de a new binyapi, aacc, logan sata nibale. Downjan duro e yese yoma muja, sene mauna neao lo, e a pieso miojigo jo yaga. Doka singe chingo kansaya pi, te doya chela.
ดอกเข็มผิวเปิดท่าแค่ดีมาพิสละงวยเจ็บพิสิเลียจ้าลูโซเรก็ตัดตะเพียเตียเจนละดอกเข็มผิวตัวหนึ่งยิ่งเป็นใส่เท้ามาอารมณ์เมย์มาเกาเชิงพิลาดีเนื้อเนื้อมาเวชันปีจ้าลาดอมเยี่ยรีโกตัวไหนบีแต่เงี้ยเชี่ยสาโกสับพลาดีแต่เงี้ยเชี่ยเปิดตัวดอกพิสิจ้าพิอาเรลูโรเซมาเกามาพิเนตเงี้ยเจ็บ ตั้งเงี้ยเช่นไปตัวดอกพิสิจังพิอาเรลูโรเซมาเกามาพิเนตเงี้ยเช่นตั้งเงี้ยเช่นไปตัวเรงเวลีเนอพอจีสเนียมันเนี่ยอัลลูดานาลีพิวตัวนั่นจ้าเร่พยาสิริดอกโก้ปั้นสิมีกัลลูเคจ้าเร่พอหน้าจินบากโก้สังอาทมิเฮงเวบีส่งกัลลูตัวจ้าเร่ที่กูตัวเล็บพิมยาวตัวยาระตั้งเงี้ยเช่นกูยิ่งแค่ได้พิสิจังเมย์มาตีเกี่ยมาอัลลูดานาลีพิวตัวยาระโก้ตัวรู้จะจ่อวันตาตัวจ้าเร่ จ้าจ้ากูยิ่งแค่ได้ตั้งเงี้ยเช่นอพอเลยกูตัวยาพอเสพเพียงในเสียชีวิตตั้งเงี้ยเช่นโทรศัพท์ไปจ้าดอกเข็มผิวเสกตัดตาตลอดพิลาดีมีดูเป็นโซซีแค่ดอกกาจูกากว่ากดที่ทุนแค่จ้าตลอดอันนู้นเป็นยาเช่นสเนียมันนั่นในเอากาลูดูมาตีดอกดอกเต็งอ้อป้าเปล่าเช่นพี่ลูโลกามาอ่ะสองทว่าขวาตัวจ้าชาเลยบีที่อพอจีเนี่ยอพอจีดูในเอาลง เพราะว่าสถานที่ลูกอพยพอยู่ก็ไม่ได้มาจงจ้าวสินะดอที่บอกว่าดีดีใจน่าสงเพียบภาษีพี่ดอกเข็มผิวดีน้องมาดีดอเยี่ยยุสุดดาวในใครมาแล้วไปตีเป็นโอจิมาว่าเทนีดอแต่เยี่ยยุในยาดีเลี้ยชุดจะเอาเวลาด้วยแต่เป็นพ่อมาเพียวคนในจุยจ้าลาดีก็ด้วยลายดีอ๋อเลี้ยเป็นมาย้อนว่าเรื่อยเรื่อยตลอดโอ้ไม่มาส่วนพี่ในเด็กดอกกีตาสินีมานั่นในยาโก ตัวยงมารีในสไลด์ตาเลี้ยเป็นมาย้อนว่าจุดลูอาตัดตีเด็ดที่ดอกกาสีเงาคันซาตัวใจอย่าบลาเย็นอาสาตัวนี้ดอกทองเข็มผิวอินาเรื่อยเพียงมาเพียวส่งงูมีมาเส้นมาเด็ดที่มีเอาเนื้อช่วยเรื่องเนื้อมะกางเงามาจงอย่าพิลาหูดอปัจจัยส่งตัดเช่นสุไลดอแต่แผ่นดันลีกูใจอย่างไรมีบารอดีโอเคว่าเช่น ที่นี่อะไรมาเป้สายดูมาเว้ยมีเยตาทาร์เร่จุยลุยยองว่าสุเรวุชุเล่ปีส่งลูกตัววิเช่